အားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့အခုပြပြချင်းတဲ့အကြောင်းအရာလေးကတော့ကာလီ Linux user တွေအတွက်ပေါ့နော်ကာလီမှာ GUI version and map ဖြစ်တဲ့ Zenmap ကိုဘယ်လို install လုပ်ရမလဲဆိုတာကိုပြပြပေးသွားပါမယ်အဲ့တော့ကျွန်တော်ကဒီနေရာမှာဘာမှမသိသေးတဲ့အနေထားကနေပြီးတော့စပြီးတော့ပြပြမယ်ပေါ့နော်ဒီတော့ပထမအဦးဆုံးကျွန်တော်တို့ဒီမှာကြည့်အောင် menu လေးရှိရနော် application menu ထဲမှာကျွန်တော်တို့ NMAP လို့ကြည့်လိုက်ရင်ဒီမှာ Nmap ကိုတွေ့ရမယ်နော်ဒါက command line version နဲ့လာတဲ့ Nmap ဖြစ်ပါတယ်အဲ့တော့ Zenmap ရှိလားမရှိလားဆိုပြီးတော့ Zen ပေါ့နော်ရိုက်ကြည့်လိုက်တဲ့အခါမှာပေါ်လာတာမတွေ့ရဘူးဒါဆိုရင်ကျွန်တော်တို့ Zenmap က install လုပ်ထားခြင်းမရှိသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့က Zenmap ကို install လုပ်မယ် install လုပ်ဖို့အတွက်ပထမအဦးဆုံးကျွန်တော်Kali ရဲ့ documentation မှာတစ်ချက်သွားကြည့်မယ်เนาะဘာလို့လဲဆိုတော့ကျွန်တော်တို့က Kali သုံးနေတာဖြစ်တဲ့အတွက် Kali ရဲ့ documentation မှာသွားကြည့်ပါဘောเนาะဟုတ်ပြီအဲ့တော့ဒီမှာ Kali documentation ဆိုတာ browser ထဲမှာကိုကဒီ bookmark အနေနဲ့ဘောเนาะထည့်ထားပေးပြီဒါအဲ့မှာကြည့်လို့ရတယ်เนาะနောက်အဲ့မှာလည်းကြည့်လို့ရတယ်နောက်ရှာကြည့်လို့ရတယ်ဘောเนาะနောက်ပြီးတော့ tool listing ဆိုတဲ့နေရာဘောเนาะဒီမှာ Kali tools documentation ဆိုတဲ့နေရာလည်းရှိဟုတ်ပြီเนาะအဲ့တော့အဲ့မှာဆိုရင် tools တွေ tool เน่ปัดแต่ tools ดิอาจารย์ป่ะเนาะอายายด้วยอ่ะเลยมั้ยだแม้เราดีไดช่ายชุบเลยเนาะเออ Zen map Zenmap ဆိုပြီးတော့ရှာကြည့်เนาะ Zenmap ဆိုပြီးတော့ရှာကြည့်လိုက်တဲ့အခါမှာ Zenmap KBK ဆိုတာတွေ့တယ်ပေါ့เนาะโอเคအဲ့တော့ကြည့်လိုက်တဲ့အခါမှာကျွန်တော်ဒီကဒီမှာ package and binaries တဲ့เนาะ Zenmap KBK เนาะအဲ့တော့သူ့ကိုထည့်သွင်းရမယ်ဒီ command က sudo เนาะ apt install Zenmap KBK ဆိုတဲ့ command လေးပဲပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ terminal ဖွင့်မယ် yo terminal ဖြစ်တဲ့အတွက် sudo ပါလိုတယ်ပေါ့နော် share ဟာလေးကျွန်တော်တို့ထည့်မယ်အဲ့တော့ enter လုပ်ကြည့်မယ် sudo password ဆိုကျွန်တော်တို့ရဲ့ login password ပဲဖဲဆရာရှိရရိုက်ပြီး enter လိုက်နော်ဒါဆိုရင်ရပြီဟုတ်ပြီနော်အဲ့တော့အချိန်လေးခဏဆောင်းမယ်ကျွန်တော်တို့ရဲ့ဒီ internet connection ပေါ်မှာလည်းမူတည်တာပေါ့နော် okay မှာ install တဲ့ဒီ progress စနေပြီခဏဆောင်းမယ69အဲ့တော့သူက100ပြည့်အောင်လို့စောင့်ပေးရမယ်เนาะအဲ့တော့သူ့မှာ dependency ဆိုလို့ပေါ့เนาะ docker ရှိမယ်เนาะဒီ docker ce ရှိမယ်ပေါ့เนาะပြီးတော့ composer ရှိမယ်ပေါ့เนาะအော်လောလောဆယ်မှာတော့90ခွန်ပဲရှိသေးတယ်ကျွန်တော်တို့ဒီနားလေးမှာနည်းနည်းလေးကြာနေပါတော့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ progress ကပြီးသွားပြီเนาะအဲ့တော့ကျွန်တော်တို့တစ်ချက်ပြင်ကြည့်အောင် Zen ဆိုရင်ဒီမှာ Zenmap ဆိုတာလေးတွေ့ပြီเนาะအဲ့တော့ခုနက Zen ရိုက်တာမတွေ့ဘူးကျွန်တော်အခု Zen ပဲရှိသေးတယ် CE ပေါ့နော်ဒီမှာ Zenmap ကိုတွေ့ပြီးနှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ဒီ Kali Linux မှာ Zenmap ကိုတုံးလို့ရပြီနော်အဲ့တော့ဒီမှာဆိုတော့ဒီနေရာလေးက target IP ပဲထည့်ရမှာဖြစ်ပြီးတော့ကျွန်တော်တို့ဒီမှာအဲဟိုမှာပေါ့ comment တွေ့ရမှာပေါ့နော်အဲ့တော့ဆိုကြပါစို့ကျွန်တော်တို့ကဒီမှာ ving pin google google.com နော်အဲ့တော့ google.com ခဏလေးပြင်ကြည့်မယ်ဒီမှာ ip လေးတခုရမယ်เนาะ okay လောလောဆယ်ကျွန်တော်တို့ဒါလေးကို copy ကူးလိုက်မယ်ခုန zenmap ထဲမှာဒီနားမှာပေါ့နော် target နေရာမှာကျွန်တော်တို့ paste လုပ်ပြီးတော့ဒီမှာ scan လုပ်ကြည့်မယ် okay เนาะအဲ့ဆိုရင်ကျွန်တော်တို့မှာ scan result တွေ့ရမှာပေါ့နော်ဟုတ်ပြီနော်အဲ့တော့
lumen scan user อ่ะ bale index scan ဒီမှာဆိုရင်ကျွန်တော်တို့ index scan เนาะ index scan plus udp เนาะနောက်ပြီးတော့ rtcp port เนาะဒါတွေတွေ့ရမှာနောက် pin scan quick scan เนาะ quick scan plus စသည်ဖြင့်เนาะဒီမှာ use ချက်ကြရာတွေတော့ရှိတယ်အဲ့တော့သူကတော့ကျွန်တော်တို့ဒီဟိုပါဗော command တွေကိုရစရာမလိုဘူးเนาะ တိစီရမလို့ပဲねကျွန်တော်တို့ဒီဟာလေးပဲရွေးလိုက်တာねသူက command နေရာတွေမှာ auto တက်လာပေးတာပေါ့ဟုတ်ပြီเนาะအဲ့တော့ဒီကနေပြီးတော့ command ရိုက်ပြီးတော့ကျွန်တော်တို့ nmap command ကိုဒီမှာရိုက်ပြီးတော့ scan လေးရရတယ်เนาะဒါပေမဲ့ဒါကတော့ကျွန်တော်တို့ဒီတိုင်းလေးပဲပြောတာပေါ့ nmap အကြောင်းပြောတာမဟုတ်ဒီရဲ့အတွက် nmap install လုပ်တာဆိုတော့ဒီလောက်ဆိုရရပြီပေါ့เนาะအဲ့တော့ဒါဆိုရင်ကျွန်တော်တို့ဘာမှပြဿနာမရှိဘဲね acc သုံးလို့ရနိုင်ပြီဖြစ်တယ်တကယ်လို့ကျွန်တော်တို့ဒီ apd install နဲ့ install လုပ်တာအဆင်မပြေဘူးဆိုရင်ဖြစ်နိုင်ခြေရှိတာကတော့ကျွန်တော်တို့ရဲ့ source list errors ဖြစ်နေတာဖြစ်နိုင်တယ်ပေါ့အဲ့တော့ sudo su ဆိုပြီးတော့ root terminal ပြောင်းလိုက်မယ်နော် cle ရာ clear နဲ့ clear နှိပ်လိုက်မယ်နော်ပြီးတဲ့အခါကျွန်တော်တို့ဒီမှာ cat cat နော် slash /etc slash sorry slash /etc slash နော်တစ်စင်းချင်းပဲပြပါမယ်အဲ့တော့ cd slash /etc လေးကိုဝင်လိုက်မယ်နော်အဲ့တော့ /etc ထဲမှာဘာတွေရှိလဲဆိုတော့ကျွန်တော်တို့ဒါတွေရှိဟုတ်ပြီနော် အဲ့တော့အဲ့ထဲမှာမှာကျွန်တော်တို့ကဒီ apt package manager ကိုသုံးထွက်တာဖြစ်တဲ့အတွက် cd apt ဆိုပြီးတော့ apt ထဲကိုထပ်ဝင်လိုက်မယ်နော် ls ပြချင်မယ်အဲ့တော့ဒီမှာဘာတွေရှိလဲဆိုတော့ source list ရှိတယ်နော်ဒီမှာဆိုရင် source list.d ရှိတယ်နော်အဲ့တော့အဓိကကျွန်တော်တို့ကာလီရဲ့ source list ကဒီထဲမှာရှိပြီးတော့ other source တွေထည့်သွင်းထားမယ်ဆိုရင်ပေါ့နော်ဥပမာဆိုကြပါစို့ကျွန်တော်တို့ team viewer တို့ google ဒီ chrome browser ကိုထည့်ထားမယ်ဆိုရင် sources.d ထဲမှာတောင်းဝင်ပါဦးအဲ့တော့ကျွန်တော်တို့ဒီ source list ကိုစစ်ဆေးဖို့လိုတယ် ca cat cat နဲ့ထုတ်ကြည့်မယ် source sorry sources.list list နော် source.list နော်အဲ့တော့ဒါလေးမှာကြည့်မယ်ဆိုရင်ဒါကျွန်တော်တို့ရဲ့ လက်ရှိ သုံးထားတဲ့ နော်ဒီအခုလက်ရှိ သုံးထားတဲ့ ကာလီရဲ့ source address ကိုမြင်ရမှာဖြစ်တယ်ပေါ့နော်တကယ်လို့များကျွန်တော်တို့ဒီ ISP က block ထားလို့ဖြစ်စီပေါ့နော်ဒီ source ကနေပြီးတော့ apd တွေ update လဲလုပ်လို့မရဘူး download လဲမရဘူးဆိုရင်ကျွန်တော်တို့တခြားနီးလန်းတွေနဲ့လုပ်လို့ရသေးတယ်ပေါ့နော်အဲ့တော့အဲ့အရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာလဲပြောထားတာရှိပါတယ်နော်အဲ့တော့ကျွန်တော်ရဲ့ block ထဲမှာလဲရှိတယ်ဒီမှာပေါ့နော်ဒီမှာဆိုရင်ကျွန်တော် block ကပိတ်ထားတဲ့အထဲမှာပါတယ်နော်ကျွန်တော်သုံးနေတဲ့ ISP ကပိတ်ထားတဲ့အထဲမှာပါတယ်အဲ့တော့ browser မှာကတော့ပိတ်ထားတဲ့အထဲမှာပါရင်ကျွန်တော်တို့က add on လေးတွေသုံးပြီးကျော်လို့ရတယ်နော်အဲ့တော့ဥပမာကျွန်တော်တို့ဒီမှာအဲ့တော့ firefox ဆိုကျွန်တော်ဒီတိုင်းလေးပဲရှာလိုက်နော်အဲ့တော့ဘာရှာမလဲဆိုတော့ zenmap firefox add on ဆိုပြီးရှာလိုက်နော်โอเคဒါလွယ်တန်းသွားလိုက်ရုံ ပြီးရင်ကျွန်တော် add to firefox ဆိုပြီးတော့ firefox ထည့်လိုက်မယ်နော် add လိုက်မယ်โอเค ဒီမှာ zenmap ပေါ်လာပြီနော်အဲ့တော့ဒီမှာ zenmap ပေါ်လာပြီဆိုတော့ကျွန်တော်တို့ဒီမှာဒီကောင်းကိုဖွင့်ပြီးတော့ send ကြည့်မယ်နော် close လိုက်မယ် ဟုတ်ပြီနော်အဲ့တော့လောလောဆယ်မှာကျွန်တော်ဒီတိုင်းလေးပဲနော်ရိုမနီးယားနော်ဆင်းလိုက်မယ်ဒါဆိုရင်သွားလို့ရပြီကျွန်တော်တို့ဒီမှာခုနကတော့အဆင်မပြေဘူး sorry နော်အခုဆိုရင်ကျွန်တော်စိုက်လေးပွင့်သွားပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင်နော်ဒီစာအုပ်များဆိုတဲ့နေရာလေးကိုသွားလိုက်ပါ ဒါကတော့ကျွန်တော်တို့ဒီမှာဒီကာလီလေးနဲ့ဆိုပြီးတော့ကာလီနဲ့ပတ်သက်တဲ့အကြောင်းတွေကိုဖရီတင်ပေးထားတဲ့အားလေးရှိတယ်ပေါ့နော်အဲ့တော့ဒီနေရာလေးကိုသွားပြီးတော့ကျွန်တော်တို့ဒီမှာနော်ဒီနေရာလေးပေါ့ apt source ပိတ်ခံထားရတာကိုကျော်တယ်နီးဆိုပြီးတော့ဒီမှာရေးပေးထားတယ်နော်အဲ့တော့ဒါလေးကိုနှိပ်ကြည့်လိုက်ပေါ့ဒါဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့ apt source ကို apt source ကိုဘယ်လိုကျော်မလဲပေါ့နော်အဲ့တော့ဒီဟာလေးကိုကျွန်တော်တို့ copy ကူးလိုက်မယ်ပေါ့ဒီ command လေးကို copy ကူးလိုက်မယ် copy ကူးပြီးွားပြီဆိုတာနဲ့နော်အဲ့တော့ဒီ copy ကူးပြီးွားပြီဆိုတာနဲ့ပေါ့နော်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီမှာ
เนาะ paste လုပ်လိုက်အောင်ပဲပေါ့เนาะ paste လုပ်ပြီးတော့ enter လိုက်ရအဲ့တော့ကျွန်တော်ကတော့အဓိကအားဖြင့်ပေါ့เนาะဒီ လက်ရှိ source list ကိုအပိတ်ခံထားရတဲ့ ISP မဟုတ်ဘူးပေါ့เนาะကျွန်တော်တို့နေ ISP ကတော့ဒီ source list ကိုဖွင့်ထားတယ်မပိတ်ထားဘူးပေါ့เนาะဒါကြောင့်မလို့ကျွန်တော်ကတော့ဒါပြောင်းကြံမလို့သေးဘူး အဲ့မဲ့ လူ edit လူတွေကတော့ပြောင်းပြီးသုံးပြီပေါ့နော်အခုဆိုရင်ကျွန်တော် browser မှာလေ VPN ကိုဘယ်လိုကြော်ပြီးအလွယ်ဆုံးသုံးလို့ရတယ်ဆိုတာလေးပြောပြပါရစေပေါ့နော်အဲ့တော့ကောလုံးဆင်ပြေးလေးမယ်လို့မျှော်လင့်နေအားလုံးပဲ thank you ပါကျွန်တော်တို့ဒီ movie လေးကနေပြီးတော့ပေါ့နော်အဲ့တော့ sorry ဒီ Zenmap ပေါ့နော် Zenmap ကိုဘယ်လို install လုပ်မလဲဆိုတာနဲ့ ပြတ်တက်ပြီးတော့ပြောပြပေးသွားတာဖြစ်တယ်ဆိုးစ်ကပိတ်ထားတဲ့အခါမှာလည်းပဲဘယ်လိုကြုံမလဲဆိုတာကိုထပ်ပြီးတော့ပြောပြပေးထားတာဖြစ်ပါတယ်အားလုံးပဲ thank you ပါကျွန်တော်တို့နောက်ထပ်တင်ကြံစာမှာပြန်ဆုံရအောင်ပါ